ဟိုကကျွန်တော်နာမည်ကဂျုံမင်းဖြစ်ပါတယ်ဟုတ်ကျွန်တော်အခုလက်ရှိကစားနေရတော့ဟိုကမလေးရှားကလပ် PDIM တက်မှာကစားနေပါတယ်ဗျအကယ်ဒမီမရောက်ခင်ကကျွန်တော်ကဘလုံးအကယ်ဒမီမရောက်ခင်ကစသဆုံးကျွန်တော်ရွေးတာတော့ဘလုံးအကယ်ဒမီရွေးတယ်အဖေနဲ့ဘလုံးအကယ်ဒမီရွေးတော့မပါဘူးကျွန်တော်အဲ့30ဈေးမပါဘူး31ပေါ့နော်ကျွန်တော်အဲ့ချိန်မှာကျွန်တော်10ယောက်ကအရင်ထားတော့ကျွန်တော်ကဟိုမန်လေးအကယ်ဒမီမှာမရောက်သေးဘူးမရောက်တော့ကျွန်တော်တိတ်ပံကြောင်သုံးဝင်ရွေးလိုက်တာအကတိတ်ပံပေါ့ဒီရန်ကုန်ကတိတ်ပံသုံးဝင်ရွေးတော့အကတိတ်ပံပါသွားတယ်ပါသွားပြီးတော့ကျွန်တော်အဲမန်လေးကမြန်မာနောက်ထပ်6လလောက်နေရောလားမသိဘူးသူလူတယောက်ကဟိုဒဏ်ရာရသွားလားမသိဘူးအဲ့ချိန်မှာကျွန်တော်တို့ကလမ်းမျိုးပုံစက်တာပေါ့အဖေကိုလမ်းပုံစက်တော့အဖေကနေပြီးတော့ဒီမန်လေးအဲကျွန်တော်ရန်ကုန်တိတ်ပံအကြောင်းကြီးကိုသူကဟိုပြောပြီးတော့ကျွန်တော်သားလေးတော့ဒီလိုလူရှိရပေါ့ဟိုမန်လေးကမြူတက်စီရှင်တယ်ပေါ့ဆိုတာနဲ့အဲ့နဲ့ကျွန်တော်ကလည်းကျွန်တော်ဆန္ဒကလည်းမေးတယ်အကြောင်းအကျဉ်းဘယ်လိုဖြစ်ရှင်လဲပေါ့ကျွန်တော်မန်လေးကမြူတက်ရှင်တယ်ကျွန်တော်အဲ့အောင်အရင်ရွေးထားတဲ့အတွက်ကျွန်တော်တိတ်ပံအကြောင်းလည်းကျေးဇူးတင်တယ်ပေါ့အဲ့နဲ့ကျွန်တော်ပြောင်းဝင်ပြလိုက်တာမန်လေးအကယ်ဒမီအဲမန်လေးအကယ်ဒမီကိုပြောင်းဝင်ပြလိုက်တာဒီရန်ကုန်တိတ်ပံဒီအကြောင်းကြီးကနေပြီးတော့ဟုတ်အကယ်ဒမီအကြောင်းကိုစပြီးရွေးတာတော့အဖေကသူကသတင်းစာတွေကနေတွေ့တာဟုတ်ရင်ခေတ်ကတော့ဒီ Facebook တွေပါတယ်မရှိဘူးပေါ့နော်ဖေကအမြဲတမ်းဒီဘလုံးပဲကြည့်တော့တင်းစာရမြဲဝယ်ဖတ်တော့သူအကယ်ဒမီရောက်ယူမယ်ဆိုဖေနဲ့အတူဘာမှမဘူးမှယူဟိုကနေတဆင့်ပါပါတော့ရန်ကုန်မှာထည့်ယူအဲ့လိုယူရင်းရနေပြီးတော့အဲကျွန်တော်တို့ဒီမန်လေးကမြောက်သွားတယ်ပေါ့ဟုတ်ဟိုအဖေကတော့သူကသူ့အလုပ်တွေသူမလုပ်ဘူးနဲ့ကျွန်တော်ကိုပဲဒီဘလုံးသမားဖြစ်စီခြင်းနဲ့အဲ့တော့အိမ်မှာရှိတဲ့ကျွန်တော်တို့လယ်တွေကိုရောင်းတယ်ရောင်းပြီးရန်ကုန်တက်လာတယ်ဟိုတယ်မှာနေတယ်မဆက်မရှိတော့ကျွန်တော်တို့သူ့နောက်ဘက်မှာအိတ်တယ်အဲ့လိုမျိုးပေါ့အဖေကတော့ကျွန်တော်တို့တော်တော်နင့်နာခံတယ်အဲကျွန်တော်တို့သူရဲ့ကောင်းပေါ့နော်ကျွန်တော်ဖေကတော့တကယ်ဒီကြောင်နေပြီးတော့ဒီဘလုံးလမ်းကြောင်းကိုဆိုက်ရတယ်လို့ခံစားရတာကျွန်တော်ယူဆက်ချောက်ပေါ့နော်ယူဆက်ချောက်မှာကျွန်တော်တို့အောင်သူတို့တကယ်ဒီကြောင်တော်တော်များပါကြတယ်9ရက်10ရက်လောက်ကျွန်တော်ပါတယ်ပြီးတော့တိတ်ပံကြောင်းတွေရွေးတယ်အဲ့မှာကျွန်တော်ယူဆက်ချောက်မှာကျွန်တော်တက်တရရရလာအောင်မှာလာအောင်မှာတက်တရရရတော့အဲကျွန်တော်တို့တင်းကတော်တော်လေးကောင်းနေဆိုတော့ဒီကျွန်တော်တို့အချိန်မှာကက်ကြီးရကင်တာကက်ကြီးကင်တော့ကျွန်တော်ဆက်ချောက်တတင်းလုံးကိုသူကခေါ်လိုက်ပြီးတော့လူရွေးတာကိုထပ်ပြီးတော့ထည့်ရွေးချိန်မှာကျွန်တော်ရဲ့အောင်သူရဲ့နောက်ထပ်တငယ်ချင်းတွေထပ်ပါကြတယ်။အားရွေးပါကြတယ်။အဲ့ defensive midfield ပဲ။ defensive midfield ပဲကျွန်တော်ငယ်လေးရစကားသားကြည့်နေရပဲ။အခုတော့ကျွန်တော် PDI အသင်းမှာတော့ right wing လည်းကစားတယ်။ defensive midfield လည်းကစားတယ်။ center back လည်းကစားတယ်။ကျွန်တော်လိုတဲ့နေရာအကုန်ကစားတယ်။ဘိုးဝဲမဖတ်တော့ကျွန်တော်အကုန်ကစားတယ်။ဟုတ်ကျွန်တော် academy ဟာ academy ကနေပြောကျွန်တော် ARV တောင်တန်းရောက်တယ်ဟိုနန်းနဲ့စာချုပ်တော့ဗောနော်။ကျွန်တော်တို့ရောက်တော့အောင်မြင်မှုကတော့ကျွန်တော်တို့ဒီရုံးထွက်ပလားဗော။ကျွန်တော်ကလာနောက်ဆုံးမှာကျွန်တော်ရန်နာဘုံနဲ့ရန်နာဘုံနဲ့တွေ့ရပေါ့ရန်နာဘုံနဲ့တွေ့တော့ကျွန်တော်အဲဒုတိယပိုင်းပြီးကန်ဒီမှာလာမသိဘူးကျွန်တော်အဲ့ဒီဟိုကောနာတောင်းအောင်ဆွဲသွားပြီးတော့ကျွန်တော်လည်းရန်တင်ပြီးလိုက်တယ်ပြီးတော့သူအနောက်ကိုကြာပြုတ်သွားတာအဲ့ဒါနဲ့ကျွန်တော် ARV နဲ့ချန်ပီယံဖြစ်သွားတယ်ပေါ့နော်အဲ့ဒါကတော့အမှတ်တရပါပဲ ARV တင်းကတော့မိသားစုဆန်တယ်အဲဘယ်လိုပြောမလဲကြိုက်တဲ့ဟာကိုစားလို့ရတယ်အဲလုံးဝတော်တော်ကြီးသဘောကောင်းတဲ့အတင်းပါတော်တော်လေးချစ်ဖို့ကောင်းတဲ့အတင်းအတန်ရတာကကျွန်တော် ARV ကနေပြီးရန်ကုန်ညာတဲ့ကိုကျွန်တော်2016မှာစပြောင်းစပြောင်းတော့ကျွန်တော်ဆက်ဆက်ချင်းပွဲရအောင် ARV နဲ့ရှာရီတိုင်းကန်လိုက်တယ်။ခိုင်းတော့မဖြစ်သေးဘူး။ဖြစ်စီရင်ကျွန်တော်တို့လီစာတော့ရန်ကုန်အိမ်ကွင်းမှာမကွေးနေဘူးနော်။ကျွန်တော် 15 မိနစ်လောက်မှလာမသိဘူး။မကွေးနေ။တန်ရစပြောရတာ။အဲ AC ရစထီတာ2016မှာစထီတယ်။အဲကျွန်တော်ဘေဘတ်ဒူးကအဲ့ချိန်မှာကျွန်တော်တနည်းလောက်နားရတယ်ဘေဘတ်ဒူးကလည်းအဲ့ချိန်မှာစင်ပြီးသွားပြီ။ဒီမှာကျွန်တော်ဘလုံးပြန်ခံမယ်ဆိုပြီးတော့အတင်းနေ ਉ တော့ကျွန်တော်ကမပြောဘူးပေါ့နော်အဲကျွန်တော်ဆရာတွေကတော့ဒီအဖွဲ့ချုပ်ကဆရာတွေကတော့အမေပဲအတင်းကိုသွားကန်ငါပြောပေးမယ်ဘာညာပေါ့နော်ဒါပေမဲ့အတင်းเนี่ยကျွန်တော်မလို့ချင်းဘူးပြအချင်းလို့ချင်းတော့ကျွန်တော်6လောက် operation က3ခါပြီးခွဲတာဖြစ်တယ်လို့ကျွန်တော်ဘလုံးမကစားနိုင်ဘူးလို့ဒီကောင်ကထင်တာအာဒီကောင်ကြုံညာပဲလောက်တာပါဒီကောင်အစင်မပြေပါဘူးပေါ့ကျွန်တော်ဘလုံးပြန်ခံစားလို့လည်းအစင်မပြေပါဘူးလို့လူရောက်တရာရှိရင်96ယောက်ခွဲရတော့ကကျွန်တော်အဲ့လိုပြောတာတိတိတော့မယုံရဘူးပြကျွန်တော်အဲ့ဒီမှာကျွန်တော်ကလည်းသိတဲ့ကလည်းသူများလည်းမတူကျွန်တော်ဘူးဆိုရင်ဖြုံမသိရကောင်တော့ဂိူးလည်းမဆိုင်ဘူးဘရုမလည်းမဆိုင်ဘူးကျွန်တော်အခုချိန်မှာကျွန်တော်ကဒါသူတို့ကပြီးတယ်ကျွန်တော်စိတ်သက်ခွန်ပါပေါ့နော်အဲဒီလိုလေအဲဒီမယုံတဲ့လူအားလုံးကျွန်တော်အနေနဲ့ဒီနေရာနေအားလုံးကျေးဇူးတင်တယ်ကျွန်တော်ကိုဗစ်တွေဖြစ်ပြီးတော့ချိန်မှာလည်းကျွန်တော်ကအိမ်ပြောင်းသွားတယ်အိမ်ပြောင်းကျွန်တော်အိမ်ကမိုးရွှေဆိုတဲ့အိမ်လုံးတဲလို့ကျွန်တော်အသေးပုံပေါ်မှာ6ပြီးရငါကျွန်တော်နိုင်ငံမှာလည်းမြင်ရအောင်ချိုးကောင်လေးဆိုတော့ဒီဟိုလေကတရားပဲဆွဲပြီးတော့လို့မြင်တော့ကျွန်တော်တခါကြီးညာချောင်းထဲကိုသွားတယောက်ချောင်းထဲသွားပြီးတော့ရှောင်းထဲမှာပတ်ပြီးရေချားထဲမှာကျွန်တော်လည်းပူတန်ဝအောင်လို့ဆိုပြီးအဲ့လိုတော့ကျွန်တော်လုပ်တယ် training ရတာမပြတ်ဘူးအဲ့နဲ့ကျွန်တော်တို့လိပြန်စားမှာပေါ့နာရှင်လိပြန်စားမှာဆိုတော့ねကျွန်တော်ကအဲ့နဲ့ရန်ကုန်စီကိုဆရာဦးရသာပြောကျွန်တော်ဆရာလို့ကျွန်တော်ပြန်ခံနေတယ်ပေါ့
ြောအေးတယ်ငါတဲ့အဆူတဲ့တတိယကပြောကြည့်ဦးမယ်ပေါ့ကျွန်တော်တခြားအသင်းကိုလည်းကျွန်တော်မသွားကြည့်ဘူးဗျကျွန်တော်ရရန်ကုန်အသင်းကိုကျွန်တော်သူစီယာနေပြီးတော့ကျွန်တော်တတိယအားလုံးမကန်မဲ့၃နှစ်လည်းမကန်မဲ့တော့ကျွန်တော်လာတာ free ပြတာဖြစ်တဲ့အတွက်ကျောင်းနေနေရန်ကုန်ထဲကျွန်တော်ကအကျေသူရှိတယ်အဲ့တော့ကျွန်တော်ရန်ကုန်ထဲမှာပြန်ပြီးသရှင်အဲကြောင့်ကျွန်တော်ကဆရာကျွန်တော်ဒီလူလေးကန်ရင်လည်းဆရာငါကျန်ဟိုတတိယကိုပြောကြည့်လောက်မယ်ဆိုတော့အနောက်ရေကျွန်တော်တတိယကံလေးတဲ့ဘာမှမပြူဘူးတဲ့မင်းကိုဝဲကမ်းမဲတဲ့မင်းကိုငားတဲ့နိုင်ငံသားလေးမှမြင်နေတာတဲ့မင်းဒီမှာ easy ပဲဘာမှမပြူကံတဲ့မင်းကြက်တက်တက်လောက်ကံတဲ့ဘာမှမပြူဘူးလဲဆိုတော့အဲ့ဒီကျွန်တော်ရန်ကုန်ရဲထဲမှာကံပြည့်ရင်းနဲ့ကျွန်တော်တို့ Mitsubishi ကကစားကြရအောင်နော်ကျွန်တော်တို့ကျွန်တော်အနေရကျွန်တော်ကိုသိန်းတာတော့လာအောင်နဲ့လာအောင်နဲ့ကိုသိန်းတာအနေရဟိုမျက်ကောင်းခန့်ဟိုက cross တင်ပြလိုက်တော့ဟင်းစီရလည်းကကျွန်တော်စီကိုလမ်းပြီးတော့ဟိုကောင်းတိုက်ပြီးလိုက်တာကျွန်တော်အဲ့အချိန်မှာထင်တော့ထင်အဲ့အချိန်မှာကျွန်တော်ဝမ်းနေရှုံးနေတာဟိုလာဟိုရှုံးနေတော့အဒီဘောလုံးငါးစီလာတော့မှာပဲဆိုကျွန်တော်အဲ့နဲ့ကျွန်တော်အဝေးတန်းကိုပြန်ပြေးချောက်ပါအနီးတန်းအနီးအဝေးတန်းကိုပြန်ပြေးရဲ့အချိန်မှာဘောလုံးကရောက်လာအဲ့အချိန်မှာကျွန်တော်လည်းဟာငါဘာဘယ်လိုတိုက်ရောက်တိုက်ရမှန်းမသိရမ်းတိုက်ချရတာဟိုဝါလာပဲအဲ့ဒါလေးကအမှတ်တရပေါ့ National Team မှာကျွန်တော်ရဲ့ Brahma Go ပေါ့နော် Brahma Go ကိုဒီမလေးရှားကလပ်ကကျွန်တော်အသင်းကြီးပြားနဲ့မန်နေဂျာနဲ့ကျွန်တော်အုတ်ချုပ်သူကြီးအားလုံးကကျွန်တော်ဒီမလေးနဲ့ဟိုဘွဲကိုလာကြည့်တယ်မြန်မာနဲ့ဘွဲကိုသူကလည်းမြန်မာကစားသမားတယောက်ခေါ်နေဆိုပြီးသူကလည်းလာတယ်ရွေးချက်နဲ့အဲ့ဒီမှာကျွန်တော်ကလည်းကြောက်ထားလားမသိပါဘူးအဝေးရနေကန်တာဘိုးသမားလည်းပုတ်ဒီဘိုးသမားလည်းပုတ်ဆိုသူတို့မလေးကအကောင်းဆုံးကောင်းနေတာဟိုဒီလိုဖြစ်နေဆိုတော့ကျွန်တော်ခေါ်ရလို့ပြောတာပဲအဆစ်ကတော့ကျွန်တော်တလုံးရတယ်ဟိုအရင်ကလန်တာနဲ့ဘွဲတော့တလုံးရတယ်တလုံးရတယ်ဒီကျွန်တော်ကပြောမှဆိုအသင်းကနေတာပေါ့နော်အသင်းကနေတော့ရတော့အမြဲတမ်းခံစားပဲကစားတော့နည်းနည်းတော့ပြဿနာရှိရအောင်အဲ့ပြဿနာတွေရောကျွန်တော်အခုကမလေးရှားကလပ်မှာကစားနေတယ်သူရဲ့ facility ကဘာပေးတာလဲဆိုတော့ကားပေးတယ်ကွန်ဒိုပေးတယ်ပြီးတော့ကျွန်တော်ရဲ့ဒီအခွန်လည်းသူတို့အတင်းရပဲဆောင်းတယ်ပေါ့နော်အခုချိန်ကတော့လက်ရှိကြိုက်ဆုံးသာသမားဆိုရင်ကျွန်တော်လူကမိုရစ်ပေါ့နော်သူကြိုက်တယ်အဲပြီးတော့အရင်ကတော့ကျွန်တော်အာဆင်နယ်မှာကစားတဲ့ဟို Fabregas ကိုတဖို့ကြတယ်ငငယ်ကတော့ဟုတ်အဲအမ်တိုနီဝမ်းနဲ့ကဟိုကျွန်တော်က2018-2019လောက်တည်းကကျွန်တော်ကဟိုလက်တွဲပြီးတော့ကိုကြီးနဲ့လှုပ်တာပေါ့နော်အဲကျွန်တော်လက်တွဲပြီးလှုပ်တဲ့တော့ကျွန်တော်နေနဲ့အများကြီးရောထွေးလူတော့ဟိုအမ်တိုနီဝမ်းကိုဟိုမသိကြဘူးကျွန်တော်ပြောမှဆိုဒီကျွန်တော်နိုင်ငံမြန်မာနိုင်ငံမှာဒီအမ်တိုနီဝမ်းဆိုတာနံပါတ်1ပဲကျွန်တော်ဒီမြန်မာနိုင်ငံမှာတော့နော်အားလုံးတွေမှာနံပါတ်1ဖြစ်နေရတဲ့ထွေးထူးပြီးတော့အရင်ပြောတာမပြောဘူးအားလုံးကျွန်တော်ပြည်သူကြီးအားလုံးလည်းအမ်တိုနီဝမ်းကိုဝယ်ကြတယ်ပဲကျွန်တော်အခုကကျွန်တော်ရန်ကုန်မှာနေတာရန်ကုန်ရတဲ့အဆောင်မှာနေရဆိုတော့ဟိုရန်ကုန်ကွင်းမှာကန်တယ်ဆိုတော့အမ်တိုနီဝမ်းနေကြည့်ပြီးအားလုံးဒီအပြိုတန်းကလပ်တွေအားလုံးကအမ်တိုနီဝမ်းနေပဲဝေ့ကြတာများတဲ့အတွက်အမ်တိုနီဝမ်းကအဲဘူကြီးကလည်းသူကတတိလိုမနေဘဲနဲ့တည်းညီကိုလိုနေရတဲ့အတွက်ဘုံသမိုင်းနဲ့သားသာလာဖြစ်တဲ့အတွက်အဲကျွန်တော်နေလည်းအမ်တိုနီဝမ်းဒီချက်ကအများကြီးအောင်မြင်ပါသေးလို့စတောင်းပြီးပါပြီ